မစီဝိုင်းလို့ဘုတော့ကငိုကြည့်မှမရှိတာမပြည့်စုံဘူးအခုအသက်တော်မှာကိုကြံပန်းပြီးရှင်အောင်ဆက်ပြီးနေနေရတာတခြားစီဝိုင်းလို့ဘုဆိုတော့အရင်ကြီးမှမရှိတော့ဘလို့သွားကြမှာဥလို့အပေါ်မှာအကုန်လုံးကအမြင်နဲ့ကြည်လင်လာကြတယ်ပေါ့နော်ဒီလိုမျိုးလေးတွေပုံရိပ်လေးတွေတွေ့တဲ့အခါကျတော့ပိသက်တွေကဟာငါတို့ထင်တာကတစ်မျိုးအခုတို့မြင်တွေ့နေရတာကတစ်မျိုးအထဲနဲ့အပြင်နဲ့တခြားစီပါလားဆိုတဲ့အမြင်လေးတွေတို့မှာအများကြီးရှိလာတဲ့အတွက်အဲ့ဒီလိုလေးဥရောပြန်ကြားရတဲ့အခါကျတော့ပြည့်လက်ရေကိုအရန်ကျေးဇူးတင်တယ်ဒီနေ့တည်းရိုက်ကူးရေကတော့ဒါဦးမင်းသေးရဲ့သမီးပေါ့သမီးဆိုင်လေးနော်ဟဲ့လားဒီဆိုင်လေးရဲ့ကြောင်ညာရင်ပေါ့အဲ့ဒါကိုဥရောရိုက်ဖြစ်တာဒီဆယ်လေးကြီးနဲ့တွေ့ရတာဆိုတော့ကိုကလည်းနည်းနည်းပါးပါးသူ့လိုမျိုးများဖြစ်လာမလားလို့အဲဒီလိုလုပ်ကြည့်တာဆက်တလီဖြစ်မလားဆိုအဲအဲ့တော့ဟောရဲ့နှာခမ်းမွေးရအသက်ပေါ့ဟာအသက်ပဲသူကဟုတ်ကဲ့ကိုကိုတိုင်းရောနှာခမ်းမွေးထားဖို့စိတ်ကူးရတယ်အဲငငယ်တော့တော့ထားပြစ်ခဲ့ပါတယ်ငယ်တော့ထားပြစ်ခဲ့တယ်အခုအသက်ကြီးလာတဲ့အခါကျတော့တော်တော်များများဟိုဇက်ရုပ်တွေရတယ်တော်တော်များများဟိုရိုက်ခဲ့တယ်လေရိုက်ခဲ့တဲ့အနေထားမျိုးမှာဒီနှာခမ်းမွေးမပါတာတွေကများနေတော့အဲ့တော့ဒီနှာခမ်းမွေးကိုဖြုတ်လိုက်တယ်အဲ့နှကမ်းမွေးတရမဲ့ဟာမျိုးတွေကြတော့ဟိုအတုပေါ့အတုပဲဖန်တက်ရတာပဲနောက်ဒီတိုင်းနေတဲ့အချိန်မှာတော့ဒီလိုပဲပြောင်းမဲနေတာမထားတော့သူကတော့နှကမ်းမွေးနဲ့မိုက်နေတာလေအဲ့ဒါကြာပြီကြာပြီဆိုတာဒီနှကမ်းမွေးစတော့တရထားတာရိတ်တဲ့အချိန်လीဖုံးကြီးဝတ်တဲ့အချိန်ပဲရိတ်တယ်ဂျာတဲ့အချိန်မှာမရိတ်ဖြစ်ဘူးအဲ့ဒါဂျာတဲ့အချိန်မှာမရိတ်ဘူးဒါအခုချိန်ထိပေါ့နော်တောက်လျှောက်ဒါကတော့ကိုယ့်ရဲ့ crazy တစ်ခုပေါ့ဒီနှကမ်းမွေးထားရတော့ဝါသနာပါတာပါနိုင်ငံလေးတော့ဝါသနာပါလို့လည်းအခုချိန်ဒီကိုဒါနှကမ်းမွေးဆော့ဆော့မမြထားခဲ့ဒီပုံမှာဟိုနှစ်ဖြစ်တယ်ဆိုတာကဒါကအကိုကြီးခေါ်ပြီးတော့ဓာတ်ပုံရိုက်တဲ့ဓာတ်ပုံဆရာကြီးတော်လို့ပါဘလို့တွေ့ရမလဲဆိုတော့လည်းဒါကဒီနေ့ရိုက်ပေးမဲ့ဒါရိုက်တာပုံမှာမူတည်တယ်လေဒါသူခိုင်းစေတဲ့အတိုင်းတော့ကိုရီးယားတော့ကိုရီးယားတော့လုပ်ပြရမှာနော်အဲ့ဒီပုံမှာပဲဒီလိုမျိုးအမိုက်စားပဲထွက်မလားပုံစံပြောင်းပြီးတော့များထွက်သွားမလားဆိုတာပြောလို့မရနေနော်ပြေကားပါကြမှာကြည့်ပါအဲမှတ်တရားဆိုတော့ဒုနီယောရဲ့မှတ်တရားဆိုတော့ပါရှိမှာမသားကားပေါ့ဟာမသားကားပေါ့မှာပဲရှိတော့မယ်မသားတွေသွားသေးတယ်နော်အဲဒီကနောက်ပိုင်းမှာရှင်းမှာတော့ဒီလိုပါပဲတယောက်နဲ့တယောက်ကရိုက်လာကြတဲ့နေရာမှာဟိုတယောက်နဲ့တယောက်တစ်ခါကြီးကြတော့လဲစုံကြတာပဲတစ်ခါကြီးကြတော့လဲမစုံပြစ်ကြဘူးလေအခုလုံးဝကိုတပူတူနဲ့စုံပြစ်ကြတဲ့အခါကတော့မသားကားမောင်းတဲ့အချိန်ပဲနော်မသားကမောင်းတဲ့အချိန်ပဲစုံကြတာအဲ့လိုဖြစ်နေတာဒါနှစ်ယောက်ကတော့အဲ့ဒါမမှန်ရရပဲသူမောင်းလဲကိုမောင်းလဲပေါ့နော်ကားရစီကိုဒီတစ်ခေါက်သူမောင်းပါရင်နောက်တစ်ခေါက်ကိုမောင်းတယ်ဒါဒီမသားတဲ့တော့နှစ်ယောက်အတူတဲကြတော့ပေါ့ဒါကတပတ်ကိုနှစ်ယောက်လောက်တော့တော်တော်ပြီးလုပ်ဖြစ်တယ်ဒါအမှတ်တရအနေနဲ့ပေါ့နော်ဒါနဲ့ချိန်နေရတော့ဒါမနှစ်ပိုင်းလေးတော့တွေ့ရတာပေါ့လေတွေ့ရတာပေါ့လက်ဖိတ်ဆိုင်တိုင်တယ်လို့ဘာလို့ညာလို့တော့ဒါလေးတွေတော့ရှိတာပေါ့နော်ဘုမောစီးပွားရေးလုပ်ဖို့တော့ကငွေကြေးမှမရှိတော့မပြည့်စုံဘူးကိုအသက်တော်မှာကိုကြံပန်းပြီးရှင်အောင်ဆက်ပြီးနေနေရတာတခြားစီးပွားရေးလုပ်ဖို့ဆိုတော့အရင်ကမှမရှိတော့ဘယ်လိုသွားကြမလဲအမှန်မှန်တော့ဟိုလူချမ်းရင်လို့တော့မရှိဘူးအလွှားလည်းမရှိဘူးဒါပေမဲ့လှုပ်တဲ့ဇက်ကောင်ရလူချမ်းလူကြီးကတတ်မှတ်ကြပါထိုးကြည့်တဲ့အတွက်လူချမ်းဆိုပြီးတတ်မှတ်ကြတာပါအကုန်လုံးကတော့ဇက်ဖို့ဇက်ရံနေရွေးဟုတ်တယ်အဲ့ပေးသက်တရားတော့လက်ခံလာတဲ့အတွက်ကျေးဇူးတင်တယ်ဘိုးတို့ကလာဒီဇက်ဖို့ဇက်ရံဆိုတဲ့ဟာကိုတခုမြင်တယ်အကုန်လုံးကတော့ထိုးကြိတ်နေတဲ့လူတွေတကယ်ချင်းနေအားလုံးကလည်းကြိုက်တဲ့နေရာခိုင်းမှာအပကြီးစရာတစ်ခုလိုတယောက်လိုပဲပေါ့နော်စီးစက်ကြတဲ့နေရာရုတ်ချင်သွားမှာပေါ့ကျန်တဲ့တကယ်ချင်းတွေလည်းလုံနေပါတယ်ပြိသက်တွေအမြင်ဆိုတာကလည်းခုနပြောသလိုပေါ့ညီလေးပြောသလိုပဲရှမ်းပေါင်းမီနဲ့ဘာနဲ့ညာနဲ့မြင်နေဆိုတာကတော့ဒါသူ့ရဲ့ကာရက်တာအရသူ့ဇက်ကောင်ဇက်ကောင်အတိုင်းလှုပ်ကြရတာအဲ့ဒါကြတော့ဟိုတောကားတွေပေါ့နော်တချို့တောကားတွေကိုတို့လည်းအမျိုးစုံရိုက်ခဲ့တာပဲတောကားတွေမှာကြတော့လေအဲ့ဒါနဲ့လိုက်အောင်ကဲကြော်လိုင်းရဲ့ကာလထားပါတော့အဲ့မှာရှမ်းပေါင်းမီတွေဝတ်မယ်ဟုတ်လားပစိုးတွေကွင်းတိုင်းပြီးတော့ဟာဒီမှာ private တနက်ကြီးတွေတခါကင်ပြီးတော့ဟာပြေးမယ်လွှားမယ်ပြစ်ကြခတ်ကြမယ်နော်ဒီလိုမျိုးလဲလုပ်ခဲ့ပြီခုနပြောသလိုဒီလို style နေနဲ့နော်ကုတ်အင်ကြီးတွေနဲ့ဝတ်ပြီးတော့ necktie တွေနဲ့ဗာလင်းညာနဲ့ဒီလိုကားမျိုးတွေလဲဥလို့အများကြီးရိုက်ခဲ့ပြီအဲ့ဒီမှာကြည့်ရတဲ့ပရိသတ်ရှိတယ်မကြည့်ရတဲ့ပရိသတ်ရှိတယ်။မကြည့်ရတဲ့ပရိသတ်ကတော့ခုနရှမ်းပေါင်းမီနဲ့ဟာလေးကိုကြည့်တဲ့အခါကျတော့သူတို့အဲ့လိုပြောမှာပေါ့။ခုနလိုမျိုး
ဒီလိုတကယ်အမိုက်စားဘာညာလဲဟာတကယ်ဂန်စတာရောခမမိုက်ဒီလိုဟာမျိုးကြည့်ရတဲ့လူတွေကတော့ဥရောဒီလိုမျိုးပုံစံမျိုးနဲ့ပြောမယ်လေခုနပြောသလိုပဲပိဋိသတ်ကဘယ်လိုပြောမလဲဆိုတော့နည်းနည်းလေးအစလွာလေးတွေနည်းနည်း꿰နေတယ်တောရွာကြီးတချို့တောရွာကြီးတောရွာကြီးမှာဆိုတော့ဟိုလုံးကလို့ပေါ့အကိုကြီးကိုတီရတင်ဆိုလို့လို့ပေါ့ဟာလာပြီလွတ်လိုက်ရင်မရသေးဘူးချမယ်ကွာတိုက်မယ်ကွာဟာလာနေထိုင်လင်းလို့လာပြီချမယ်ကွာတိုက်မယ်ဒီလိုမျိုးတွေမြင်နေကြတဲ့ပြည်သက်တွေလည်းအများကြီးရှိတယ်တကယ်ဒီလိုပုံစံမျိုးနဲ့ဟာသာသာနာနာတကယ်ဂန်စတာကြီးဟိုကျွန်တော်ကကိုကျင်းနေရတာမီမေးတယ်တယောက်ဥလိုတဲ့အဲ့လိုမျိုးတဲ့တေးချာချာတဲ့နိုင်ငံကားလိုတဲ့လူချမ်းတွေကအစတခါလဲဟာနက်တိုင်တွေနဲ့ကုတ်ဝမ်းဆက်တွေနဲ့ဒီလိုမျိုးလေးတွေရရင်မကောင်းဘူးလားမကြည့်ရလို့ဖြစ်နေမယ်လို့အဲ့လိုမျိုးတွေအများကြီးရှိတယ်လို့မယုံရင်အခွေတော်ရှိသေးတယ်ယူပြလို့ရတယ်လို့ဥရောကြီးလှုပ်ခဲတာကာရီတာမျိုးစုံလှုပ်ခဲတာခုနပြောတဲ့ဂန်စတာကြီးအခုကျလို့ခေါင်းကြီးစမ်းဖီးပြီးတော့တခါလဲဟာမျက်မှန်ကြီးဝိုင်းနေဒီကပစ္စတိုကြီးတနက်ကြီးကိုင်ပြီးတော့တကယ်မိုက်မိုက်ကန်ကန်ပုံစံမျိုးတွေအဲ့လိုမျိုးလဲဥရောအများကြီးရက်ခဲပြီခုနပြောသလိုပေါ့ကြည့်ရတဲ့လူရှိတယ်မကြည့်ရတဲ့လူရှိတယ်မကြည့်ရတဲ့လူကြတော့လဲဒီလိုစကားပြောမယ်လေခုနလိုမျိုးရှမ်းမောင်းကြီးနဲ့ဝတ်ပြီးတော့လှုပ်ရတဲ့ဟာကိုကြည့်ရတဲ့လူပါလေအဲ့လိုစကားမျိုးပြောမှာအဲ့ဒါအခုလိုအပေကံအညာတရသမားတယောက်ကိုဒီလိုမျိုးဂုံပြူတဲ့အတွက်တကယ်ကိုကျေးဇူးတင်တယ်။ဒါလည်းရှာရှာပပပါတကယ်မြင်လိုက်တဲ့အချိန်မှာအခုတော့အံ့ဩပါတွေ့တယ်သူလမ်းပေါ်မှာသူတို့အဆအဆုံးပေါ့နော်ထိုးထားတဲ့ဟာကိုလမ်းပေါ်တင်လာတာမြင်ရတွေ့ရတာအဲ့အတွက်တကယ်လည်းကောင်းလေးကိုထိုးပေးတဲ့ကောင်းလေးကိုလည်းကျေးဇူးတင်တယ်လေးလေးလေးသာသူရဲ့စိတ်ဓာတ်ကိုလည်းတကယ်ကြိုက်တယ်ဖုန်းနဲ့တော့ပြောပြပြီးသွားပါပြီသူနဲ့အပြင်မှာတွေ့ဖို့ဆိုတာကတော့တရိပ်တော်မခီးပါသူကမုံရဘက်မှာသူတို့ကတော့ဒီမရူဘရာသားညီငယ်လေးစုအရင်ဆုံးဆက်သွယ်မိပါတော့သူတို့စီမှာသူခုနှစ်ကြာတောင်းပြီးတော့သူတို့ထိုးလိုက်ဒီပုံစတွေ့တဲ့တည်းကသူကလုံးဝ crazy ဖြစ်ပြီးတော့ထိုးခြင်းနဲ့စိတ်ကဘယ်လိုမှသူတို့မှာဘာလို့ဖြစ်မရအောင်ဖြစ်လို့မရသူ့ဆရာပြောဘယ်လိုထိုးမလဲသူကအဲ့ဝန်ထဲမုံရဘက်ကကောင်းလေးရအကျွန်တော်ထိုးမယ်ဗျာဆိုပြီးဘာမှမစင်စားတော့ထိုးခြင်းနဲ့ဆိုထိုးတယ်ဗျာသူတို့လိုခြင်းနဲ့ဟိုပုံစံလေးတွေထွက်နေတာပါနော်ရှေ့မှာသူတို့ပုံလက်ရှာတယ်ရှာရှမ်းရှာနဲ့ရှာလို့မတွေ့ဘူးမတွေ့ဘဲနဲ့တမန်နဲ့မှအဲ့ဒါလေးကိုတွေ့တွေ့ရခါမှာလုံးဝသူကသူ့လိုချင်တဲ့ပုံစံပေါက်နေတဲ့အတွက်သူအဲ့တော့ချမယ်ဆိုပြီးတော့မစင်းစောက်ချပလိုက်ရတာသူတို့ဘက်ကအဲ့လိုမျိုးနှစ်ပြေတော့ကိုယ်ဒီဘက်ကလည်းဒါအတတ်နိုင်ဆုံးတော့ညံမီတို့တော့စူးစမ်းပြီးလုံးဝမှာပေါ့နော်ဒါမှလည်းဒါဘေးသက်မျောလင်းချက်တွေပြီးသွားတော့မှာသူတို့စန္ဒလေးတွေပြီးဖို့တဲ့အဓိကကတော့ဘေးသက်ဒီစန္ဒကိုပြည့်စည်ခြင်းတယ်ဘာဖြစ်လို့ဆိုတော့ကိုယ်ကဘေးသက်ကျွေးတဲ့ဓမင်းကိုစားတောင်းနေရတယ်လူတရားလေကိုရဲကျေးဇူးရှင်နေပါဆိုတော့ကျေးဇူးရှင်နေပေါ့ပြန်ပြီးကျေးဇူးဆက်တဲ့အနေနဲ့ကိုရီညံမီတော့အကောင်းဆုံးဖြစ်အောင်အကောင်းဆုံးလေးဖြစ်အောင်လိုက်ပြီးတော့လုပ်ပေးရမှာပေါ့နော်ပြည်သက်တွေတော်တော်များများရောအခုဒီလေးပြောသလိုပဲဥလို့အပေါ်မှာအကောင်လုံးကအမြင်နဲ့ကြည်လင်လာကြတယ်ပေါ့နော်ဒီလိုမျိုးလေးတွေပုံရိပ်လေးတွေတွေ့တဲ့အခါကျတော့ပြည်သက်တွေကဟာငါတို့ထင်တာကတစ်မျိုးအခုတို့မြင်တွေ့နေရတာကတစ်မျိုးအထဲနဲ့အပြင်နဲ့တခြားစီပါလားဆိုတော့အမြင်လေးတွေသူတို့မှအများကြီးရှိလာတဲ့အတွက်အဲ့ဒီလိုလေးဥရောပြန်ကြားတဲ့အခါကျတော့ပြည်သက်ကြီးကိုအရန်ကျေးဇူးတင်တယ်နော်ဥရောအရင်လိုမျိုးဟာလူချမ်းကြီးတွေမာကြီးတွေကားရဲအတိုင်းပဲနော်ရိုင်းဆိုင်မှာပဲနော်တခုခုမဟုတ်တာတွေတော့ဝရင်းကြမှာပဲဆိုသူတို့ကထင်နေကြတာလေဒါပေမဲ့အခုအဲ့အထင်နဲ့အမြင်လေးမဟုတ်ကြတော့ဘူးပြည်သက်တော်တော်များများကဥရောအပေါ်မှာနာလေမှုတွေတော်တော်လေးရှိလာကြပြီအဲ့ဒီအတွက်ပြိဿကိုဥရောဟာเนาะဒါဥရောဒီဇပ်ပုဇာယကိုလူကျော်အဖွဲ့သားတွေလူချမ်းသူ့ရဲ့ကိုစားဒီနေရာနေပြောပါလေအားလုံးလည်းကျေးဇူးတင်ပါတယ်